ကိုခုပြောပြမှာက Android developer တွေအတွက်ဒီ IDE တစ်ခုဖြစ်တဲ့ Android Studio installation အကြောင်းကိုပြောပြမှာဖြစ်တယ်။ဒါပြီးတော့ Google ထဲကို Chrome ထဲကိုဝင်လိုက်မယ်။ Chrome ထဲကိုဝင်လိုက်ပြီး Android Studio နဲ့ထားပြီးတော့ရှိရနော်။ပထမဆုံး link မှာတော့ download Android Studio ကတဲ့ latest version ပေါ့။နောက်ဆုံး version ကို download ဆွဲမယ်နော်။ဟုတ်ပြီလို့ပေါ်လာပြီ Android Studio က download button နဲ့ပေါ့။ဒါပေမဲ့ဒီကောင် download ဆွဲခဲ့ပါဒီ IDE ကဒီ IDE အတွက် system requirement ဆိုတာရှိတယ်။ဘယ်လောက် RAM တွေဘယ်လောက်လိုအပ်တယ် speed ဘယ်လောက်လိုအပ်တယ်အဲ့မျိုးရှိအဲ့မျိုးကို scroll လေးနဲ့အောက်ကိုဆွဲကြည့်လိုက်မယ်။သူကဒီမှာ Windows OS ရှိရယ် Mac OS ရှိရယ် Linux ရှိမယ် Chrome ရှိမယ်။ကိုကအဓိက Windows OS ကိုအဓိကတော့ Windows ရောင်းအဓိကပြောမယ်နော်။ Windows ကဆိုရင်7 8 10မှာ64 bit 32 bit တော့မပါတော့ဘူး64 bit ပြီးတော့ဒီ Microsoft Windows 7ကိုကြာတော့ Microsoft ကပိတ်သိမ်းလိုက်ပြီဆိုတော့အဓိကတော့ဒီ IDE ကိုသုံးမယ်ဆိုလို့ရှိရင်Windows ကိုတန်းတင်ထားတာအကောင်းဆုံးပဲเนาะပြီးတော့ RAM တွေနဲ့ဆိုလို့ရှိရင် 4GB အနည်းဆုံးရှိရမယ်8GB လောက်ရှိပြီဆိုရင်เนาะ emulator တွေ run လို့တော့ပိုအဆင်ပြေသွားမယ်speed အနေနဲ့ကတော့အနည်းဆုံး 2GB ရှိရပါလဲဆိုတော့ဒီ IDE အတွက်က900 MB ဆွဲမယ်ပြီးတော့ Android software development kit နဲ့တခြားဒီ emulator system image က 1.5GB ကိုတော့ဆွဲသွားမယ်เนาะအခုက Windows OS ပဲသုံးတာเนาะဒီမှာခုကဒီအရှိက 4.0.1 ဆိုတာကျတော့သူဒီ Android Studio ရဲ့ version ပေါ့ version အောက်နောက်က Windows 64ပဲဒါက Windows သုံးထားတဲ့ကြောင့်မလို့ Windows 64ဆိုတာ Mac တို့သုံးထားတယ် Mac လောက်ဆိုတော့ပေါ်မှာပေါ့ဒီ A7 1MB ဆိုတာကျတော့ဒီသူ့ရဲ့ဒီ exe file size ကိုပြောတာเนาะဒါကို download ဆွဲရမယ်เนาะဒီ Jansen condition ကို I have web ကိုအမှန်ချင်းနေပြီးတော့ download Android Studio for Windows လို့နေကြတာပဲဒါဒီမှာ exe file download ဆွဲနေเนาะโอเคဒီမှာ download ဆွဲရပြည့်သွားပြီเนาะဒီလိုဟိုဒီမှာ open လေးလိုက်မယ် Chrome ကမတော့ပိတ်ထားလိုက်မယ်เนาะဒီမှာ website Android Studio ကို set up လုပ်ပြီးရမှာတော့ click ကို click next to ပြီး new next ကိုလေးလိုက်မယ်เนาะဒါကသူ default တဲ့အတိုင်းပဲမလို့ပြလို့ next ကိုလေးလိုက်မယ်ဒါကသူက install location ပေါ့ဒီ Android Studio IDE ကို install ဆွဲမယ်ဆိုရင်သူ location ကိုသူကပြောပြတာဒါကိုခုကမှာဆိုလို့ရှိရင် location C program file Android ထဲက Android Studio ပေါ့ i5 location ကိုပါမယ်เนาะဒါ next နေမယ်ဒါကဘာမှထွေထူးလုပ်စရာမလိုဘူးဒီက Android Studio ကိုဆွဲမှာဆို Android Studio ကိုပဲ install ရေးထားပြီးသားဆိုတော့ install လုပ်လိုက်ရပြီเนาะဒီ file install လုပ်နေเนาะinstall လုပ်တာ complete ဖြစ်သွားပြီเนาะ next ကိုပြေးလိုက်မယ်ဟောတော့ close setup ကိုလုပ်ပြီး finish ကိုနေပါတော့ဒီကို finish ကိုနေပြီလိုက်เนาะခဏဆောက်လိုက်เนาะသူ Android Studio launch လုပ်နေပြီဒီမှာ setup တစ်ခုပေါ်လာပြီပေါ်လာတာအခုကကိုက Android Studio ခုမှ first time စသုံးပါဆိုတော့ do not import setting ကိုယူပြီးတော့ okay နေခဲ့မယ်ကိုလေးလိုက်မယ်သူက install type မှာလည်းမျိုးရှိရယ် custom type နဲ့ standard type ဆိုတာရှိရယ်ဒါပေမဲ့ဒီကိုက beginner အနေနဲ့စသုံးပါဆိုတော့ standard type ကိုပဲအဓိကယူသူက comment ပေးရလဲ promote user နဲ့ user အများစုတော့ comment နဲ့ပေးရတော့ standard type ကိုပဲပြောထားတယ်ဆိုတော့ standard type ကိုပဲယူခဲ့မယ်ပြီးတော့ link နှိပ်လိုက်နော်ဒါတော့ theme ပေါ့ light theme ရှိရယ် regular တော့ data black theme တော့ attack theme ပေါ့ပေါ်တော့ data theme ကိုပဲယူလိုက်ပြီနော် link နှိပ်လိုက်မယ်ဒါကတော့သူက SDK component setup တွေရတယ် image ပေးပြီးဟိုအဲ့တော့ SDK platform ဆို image ပေးခဲ့ပြီးတော့ရ next ပဲနှိပ်တော့လိုက်မယ်နော်verify တဲ့ဒီမှာဆို Android emulator ပါမယ် SDK V2 SDK platform 2အများကြီးရှိမယ်ဒါတွေကို download ဆွဲနေမယ် finish လုပ်လိုက်မယ်နော်list တွေ download စဆွဲနေနော်speed နည်းမြန်ကကျတော့ internet connection ပေါ်မူတည်ပြီးတော့နေတာမြန်တာကွာမယ်နော်ဒီကဒီ Android Studio သုံးမယ်ဆိုလို့ရှိရင် internet ကရှိကိုရှိမှရမယ် install လုပ်တဲ့အခါဖြစ်ဖြစ် coding ရေးနေတဲ့အခါပဲဖြစ်ဖြစ် project ပြီးလို့ app ကို run မဲ့အခါဖြစ်ဖြစ်internet ကရှိမှဖြစ်မယ်ဘာလို့လဲရှိဘူးလို့ဆိုတော့ကိုက live video သွင်းတဲ့အခါ
ဆိုရင်သူများလိုက်ပြီးယူသုံးတဲ့အခါဒီမှာ Firebase တို့ပေါ့သွားချိန်တဲ့ခါကျတော့ရှင်ကိုကဒီ internet ကိုရှိမှကိုရမယ်အဲမှာ choice ရှိရယ်ဒီ RAM မရှိဒီ RAM တော့ offline run လို့ရ offline run လို့ရဒါပေမဲ့ internet ဖွင့်ထားတာတော့အကောင်းဆုံးပဲဒီ DID ကိုသုံးပြီးသွားတယ် NSU သုံးမယ် programming လုပ်ပြီးသွားတယ်ဒီ internet ကိုနှမျောလို့တော့မရဘူးเนาะဒီမှာတော့ဒါပြည့်သွားဒီမှာ run နေပြီเนาะခဏလေးစောင့်ပေးလိုက်เนาะโอเคဒီမှာပြီးသွားပြီပြီးသွားလို့ရှိရင်ဒီမှာ package ဒီပါရပြီเนาะ nail finish ကိုပဲနေရမယ်ဟုတ်ပြီဒီမှာပေါ်လာပြီဒီမှာပေါ် Android Studio ပေါ်လာပြီလို့ရှိရင်ပထမဆုံးအကြောင်းက Stack AU Android Studio project ခုမှကိုက Android Studio project ကိုခုမှစလုပ်မယ် first time နေစသုံးမယ်ဆိုရင်ဒီပေါ်ဆုံးအကြောင်းကိုယူပြရမယ်ဟိုဘိုးကအရင်တော့ previous လုပ်ထားတဲ့ဒီတော့လုပ်ထားတဲ့ project တွေရှိရတာတွေကိုပြန်ဖွင့်မယ်ဆိုရင်တော့ open the existing Android Studio project ကိုရွှေ့ပြရမယ်မကောခုမှစပြီး test လုပ်မှာဆိုတော့ Stack AU Android Studio project ကိုရွှေ့လိုက်မယ်เนาะဟုတ်ပြီဒီမှာပေါ်လာပြီ project template မှာ phone and tablet တဲ့ wear OS TV ပေါ့ဒီ wear OS တော့ဒါ Android TV automotive Android things ပေါ့အဲ့မှာမျိုးမျိုးဒီမှာအလုံးလုံးနိုင်တယ်ပေါ့အလုံးနိုင်တယ်အမှဒီကကိုသုံးပြီးမှာ phone and tablet ကိုအဓိကသုံးလို့ phone tablet ကိုယူလိုက်ပဲဒီမှာ activity တွေအများကြီးရှိရ basic တို့ notification တို့ဘယ်ကိုတော့ခုမှ test အလုပ်မှာဆိုတော့ empty activity ပဲယူပြီးတော့ကို next လုပ်လိုက်မယ်အော်ဒီမှာပေါ်လာ name ဆိုတာကျတော့အဓိကကဟိုလိုဒီ Android application တွေအောက်မှာပေါ်တဲ့ name ပေါ့အဲ title ပေါ့အဲ title name ကိုပြောတာဟိုဒီမှာ my application လို့မထားတော့ဘူးထားမယ်ဆိုတော့ channel နာမည်တစ်ခုပေးလိုက်ပဲရှိရလားတော့ hello ဒီ hello wall ပေါ့ hello wall တော့အောက်ကကောင်တော့သူက package name ပေါ့ package name မှာသူကဒီမှာ example လို့မပြီးတော့ဘူးကိုယ်နာမည်တစ်ခုပေးလိုက်ပြီဒါ DAMဘာသာ package name ပဲသွားပြီဘောက name change ပြီးတော့ねအောက်က package name ကလည်း auto change ထားပြီးအောက်က package name မှာလည်း auto change ဒီ package name ကဘယ်လိုလဲဘောလဲသွားဆင်လဲဆိုတော့ domain name ကိုပြောင်းပြန်လုပ်ထားပြီ domain name ပုံစံကမှ facebook.com တို့ google.com တို့အဲ့ဒါမှပြောင်းပြန်သွားတာ com.com နဲ့သူကစတယ် save location ဒီအောက်ကတော့ save location ဆိုတာကဟိုက project ရေးလို့ပြီးသွားပြီအဲ့ဒီ file ကဘယ်မှာလဲဆိုတာဒီမှာဒီ location တွေကဒီမှာ Android Studio project ဆိုတဲ့မှာ hello world ဆိုတဲ့နာမည်နဲ့တော့သွားလို့ကိုတော့အဲ့လိုမထားဘူးလို့ထားမယ်ဆိုတော့ C နဲ့မထားတဲ့ file တစ်ခုပြန်လုပ်မယ်အဲ့ဒါဆိုလို့ရှိရင်ဒီမှာ browse ကိုနှိပ်လိုက်မယ် browse ကိုနှိပ်ပြီးတော့ကို C မှာမထားဆို C ကိုပြန်ဖွက်ထားလိုက်မယ် D မှာထားလိုက်မယ်အဲ့မှာဟိုဒီမှာ new folder ခေါ်လိုက်မယ် new folder မှာကိုကခုန project ကို hello wall လို့နာမည်ပေးထားလိုက်မယ် okay နှိပ်ပြီးတော့သူရွေးထားပြီး okay နှိပ်ပြီးလိုက်အဲ့ဒါဆိုရင်ဟောပါပြီเนาะ language မှာနှစ်မျိုးရှိတယ် Java ရှိမယ် code တွေရှိမယ်နှစ်မျိုးလုံး Android app တွေကိုရေးလို့ရတယ်ဒီမဲ့ကိုအဓိကသုံးပါက Java ကိုအဓိကသုံးပါတော့ Java ကိုရွေးလိုက်ပြီเนาะအခု minimal SDK တော့ဒီမှာ Android version ဆိုတာပါလိုက် Android version ဆိုဟို4.1အခုလက်ရှိဆို10လို့ထွက်လာနောက်ကကောကျတော့သူ့ရဲ့နာမည်ခြေလီပြီးတော့ Android 4.1 နာမည်ရှိသေးတယ်အောက်ပါ 5.0 ဆိုရင်ဒီမှာ lollipop 6ဆို marshmallow 7 nougat 8 oreo 9 pine 9.0 pine လို့ခေါ်တာပေါ့ဟောပဲအဲ့ဒါပေါ့ဒီ Android version တွေကရွေးလိုက်မယ်ဆိုလို့ရှိရင်ဥပမာ10ကိုရွေးလိုက်မယ်10ကိုရွေးရင် your app will approximately 8.2% of device တွေ 8.2% ကိုဒါ main app က run ပေးလိမ့်ဟုတ်တယ်သူပြောတော့ဟုတ်တယ်ဒါပေမဲ့ Android 10ဆိုတော့အခုထွက်ထားတဲ့လက်တလောဘာမှထွက်ထားလို့ကြာသေးဘူးအဲ့တော့ device တွေမှာ Android 10ရအောင်ဆိုတာမလွယ်ဘူးအဲ့တော့သူကခုနက recommend ပေးထားတဲ့ဟာက 4.2 ဒါဆိုရင် 99.2% ကို 2% ရှိတဲ့ device တွေကိုrun နိုင်တယ်ပေါ့ဒါဆိုရင်အဆင်ပြေဒါဆိုရင်လူတိုင်းကြီးပါသုံးလို့ရဖို့အဆင်ပြေသွားပြီပေါ့နော်အဲ့ဒါ next ကိုအကုန်လုံးပြီးဆိုအကုန်လုံးဒီ package name တွေရော name တွေရော location တွေရောအကုန် language ကိုရွေးထားပြီးလို့ရှိရင်ကို finish ကိုလုပ်လိုက်မယ်နော်ဟုတ်ပြီဒီမှာ new project ပေါ်လာဒီ 4.1 is new 4.0 ဒီ version 4.0 မှာပေါ့ဒါလေးချက်ပါ font မှာဘာတွေအသစ်ပါလဲပေါ့ရတယ်ဒီဒီ minimize လုပ်တာလို့ရတယ်ဒီမှာ file interesting လုပ်နေကိုခုနပြောလို့ပဲ Android Studio သုံးပြီဆိုလို့ရှိရင် programming စလုပ်ပြီလို့ရှိရင်ဒီ internet ကတော့ logo လိုအပ်တယ် internet နှမျောလို့မရဘူးဒီမှာ creative page လုပ်နေမယ်
ဒါဒီဘက် channel ဒါဆို project view ပေါ့ဒီဘက် payment channel ဆိုရင်ဒါဆို project view လို့ခေါ်တယ် project view ခေါ်တယ်ဒါဆိုတော့ file မပြည့်မပါသေးဘူးမ creative page လုပ်တယ် creative page လုပ်တယ်ဒီ creative page လုပ်တာအကုန်လုံးပြီးမှပဲဒီ project view ကအကုန်ပြည့်သွားမယ်ခုနကအခုပြောလို့ NF view ဆိုရင် internet ကလိုအပ်တယ်နည်းနည်းမပြောလို့မရဘူးเนาะညာဘက်ကကျတော့ဒါ code တွေနဲ့ကိုလုံးမင်းနေရဒီဘက်ကကျတော့သူက project view ဒီမှာတစ်ခုပါလာတာ activity main.xml ဒီ xml ကကျတော့ဘာကိုပြောလဲဆိုတော့သူကဒီ design တွေပေါ့ဒီ app ဒီ application design တွေကိုအဓိကပုံဖော်တဲ့နေရာမှာပုံနေနေတာ xml ဒီဘက်ကတော့သူ java file ဒီဘက်က xml file ဟုတ်ပြီနော်မပေါင်းမယ်ဒါ app ပေါ်ဒီ criteria ဒါ library ရှာဒီမှာ library ကသုံးတဲ့ခါကျရင်လိုအပ်လာလိမ့်မယ်เนาะနောက်ပိုင်းဒီမှာ criteria ပဲလို့ဒါပြီးသွားပြီเนาะပြီးတော့ပြီ scanning file ကို just လုပ်ဟုတ်ပြီပါ file တွေအားလုံး download ဆွဲပြီးတော့ဒီလိုမျိုးလေးပေါ်လာပြီ activity main.xml design ပိုင်းပါမယ်ဒီဘက်က main activity ပေါ့ဒီဘက်မှာ activity main.xml မှာဆိုလို့ရှိရင်သူကဒီမှာ code ကြီးဒီတန်းရရမ code ကြီးဒီတန်းရှိမယ်ဒီ project ခုနပြထားလိုက်မယ်နော်sublet ပေါ့ဒီဘက်က code ရိုက်နေတယ်ဒီဘက်မှာ design ကိုတော့ထားရတော့ကြည့်လို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ဒီ design ကဆိုတာကျတော့ဥပမာကိုက test ထည့် button ထည့်မယ်ဆို button ကို drag and draw ဆိုတော့ကျတော့ဒီ button လိုချင် button လေးဆွဲထည့်လိုက်အောင်ပဲအဲ့လိုမျိုးသုံးတာရှိတယ်ဒါပေမဲ့ကိုကကိုယ့်ကိုယ်လေးရှိုင်းလေးထားပြအောင် use to ပြအောင်ကျင်သားရအောင်ဆိုတော့ကိုကဒီမှာ sublet ကိုပဲအဓိကသုံးမယ်ကုန်းနေပဲအဓိကသွားမယ်နော်ဒီမှာဆိုလို့ရှိရင်ဒီ view လေးဆွဲကြည့်လိုက်ပဲဒီမှာဆိုတော့ hello world ပေါ့တစ်ခါလေးရိုက်ပြီးထားတယ်အဲ့ဒါကိုဒီခုမှတော့ဒီသူဆိုရင်ဒါ app ကိုတစ်ခါရေးထားပြီးသွားပြီဒီ hello world ဆိုတဲ့ program ကိုတစ်ခါလေးရေးထားပြီးသွားပြီအဲ့တော့ကို blue ram လို့ကို mobile phone တွေပေါ်မှာ blue ram လို့ဟုတ်ပြီကိုပြပြီမယ်နော်ဒါကို mobile phone ပေါ့ကို mobile phone ကိုလေsetting တွေကိုဝင်လိုက်မယ်ဒါဆိုမီနော်ကိုကမီတော့ပဲအဓိကပြောမီလို့ရှိရင်သူက developer option ဆိုတာရှိရယ် developer option ဒါမပေါ်ကိုဘယ်လိုလုပ်မလဲဆိုတော့ခုမှ my device တဲကိုဝင်လိုက်မယ်တူတချို့တွေနဲ့တူမလို့မဟုတ်တော့ကိုကဒါ MIUI 12ကိုတင်ထားအောင်နော်11ဆိုလို့ရှိရင်ခက်စစ်စင်ရောက်ဖြစ်တယ်ဒီ all specification ထဲမှာ MIUI version ကိုနှိပ်ပေးရမယ်3 4 5 6 8ဒီမှာ U ကနောက်ရေး developer အဲ့လိုစာနေပေါ်လို့ရှိရင်ခုနကကိုရှာခဲ့တဲ့ developer option ကိုပြန်ရှာလိုက်မယ် DVE LOBER developer OBTION developer option ဒီမှာကို button လေးကိုဖွင့်ထားပြီးသားဖွင့်ထားပြီးတော့ဆိုလို့ရှိရင်အောက်မှာဘာကြံမလဲဆိုလို့ရှိရင် install via USB ဒါကိုလည်းဖွင့်ပေးထားရမယ် USB ဒီကပဲ security ကိုဒါကိုလည်းဖွင့်ပေးထားဟုတ်ပြီနော်အဲ့ဆိုလို့ရှိရင်ခုနကအကိုမှာ run ကြည့်မယ်အဲ့ဒီမှာ no device ဖြစ်သေးတယ်ဟုတ်ပြီကိုခုနကတခုပြောဖို့ကြံသွားတယ်ဒီမှာဖုန်းမှာ USB debugging ဒါလေးကို on ပေးထားအောင်မယ်နော်ဒီက on ပေးရမယ် install USB ဒါလေး on ပေးရ USB ရဲ့ security setting ဒါလေးကိုလည်း on ပေးထားရမယ်အဲ့ဒီကို run ကြည့်ပါဒါမှာကိုဖုန်းနာမည်ပေါ်လာပြီXiaomi ပေါ့ Redmi K20 ပေါ့ကိုရဲ့ဖုန်းလေးဒီမှာပေါ်လာပြီနော်ဟုတ်ပြီကိုဒီ app လေးကို run ကြည့်မယ် run မယ်ဆိုရင်ဒီမှာ run နဲ့ button လေးရှိရယ်သူကမှာ shortcut လေးပြဆိုရင် shift 10ရတယ်ကိုဒီမှာနှိပ်လိုက်ပဲ run မယ်ဆိုရင်ဒီမှာ critical bit running ဆိုတာသူလုပ်နေမယ်ဒီမှာ critical bit ပြပြီးသွားပြီเนาะဒီမှာ install လုပ်နေပြီinstall စလုပ်နေပြီเนาะဒီမှာကိုရဲ့ဖုန်းပါဆိုဒီမှာ hello world ပေါ့ hello world ခုနကကိုရေးထားတဲ့ project လေးပေါ်လာမယ်ဒါခုနကပြောသူပေါ်ရဲ့ name လေးပေါ့ hello world နိုင်เนาะဒီရှင်းရှင်းလေးပြီးတော့ကို theme လေး change လိုက်မယ်
ဒါမြင်ရတယ်ဟုတ်ပြီနော်ဒါကကြတော့သူက project ကို run နဲ့နီးအဲ့ဒီ track run ကြီးမှာ run နဲ့ cloud ကိုထပ်နေလို့ရတယ်နော်